有咧鼓励信的，还有一咧鼓励信的，啊，并不是我表妹尔哦，本来不买，硬来硬来，弄一来弄来，硬来硬来，当然来当买，硬来硬来，有谁在亏了？你说我这里啊，看哪里嘛，这他妈才是西安啦，表妹尔。表妹尔。西安的我呢，我都要了。都要了。并不是我呢，啥啦，表妹尔。表妹尔。哎，好厉害呐！哎，老白嘞。好厉害。哎，老白白嘞。好厉害。要表面方面的是哪方面了？并不是我嘛，表妹尔。要表白嘞。并不是我嘛，表妹尔。哎，老公嘞，西安的我呢，哪个我嘛都要。要白嘞。西安的我呢，哪个我嘛都要。今天白老公嘞，十六幺天了。ดูว่านะมาดูว่านะที่ส่งให้ฉันดีกว่าอะไรเนาะเฮ้ยพ่อเนี่ยเนี่ยตัวเนี่ยมาดูส่งให้ฉันเนี่ยที่เราสนิทต่อไปเลยชีวิตมาดารีดีกว่าชีวิตที่ทำมาเนาะจ้องเลยเนี่ยตัวนี้ว่านะมาดูว่านะจ้องเลยตัวเนี่ยถ้าพ่อเราเนี่ยชีวิตมันน้องแบบเนี่ยส่งให้เนี่ยที่เราส่งให้เนี่ยมาพ่อเราเนี่ยชีวิตได้ยังละเพื่อนมาลีเป็นพ่อละพ่อละละงานละช่วยเหลือพ่อละช่วยเหลือพ่อช่วยเหลือใช่ละพ่อเนี่ยพ่อเนี่ยสบายเลยเป็นกูตัวพ่อมาย้อมเลยพ่อแม่เราสบายเลยเป็นกูตัวพ่อมาย้อมเลยเฮ้ยจังการจังการก็เลยสุดเดียร์ชิมดูแลมาบูเลยไม่มีสิ่งนั้นเพราะว่าไม่มีสิ่งที่ตัวนายนายกูสู้เลยเพราะว่ากูสู้แล้วเลยสุดเลยโอ้โหเชิงนี้จีหัวเลยยกที่อารมณ์ตัวโดนว่าเลยอารมณ์จีหัวเลยนะเพราะว่าเลยสุดแล้วถ้ามันเข้ามือเราก็แต่สมมติเราเลยยกที่จีในมาดีทุกที่เราเข้ามือเราเนี่ยนายมีเลยยกที่รู้ว่าดีเพื่อนมีอะไรเนาะถ้าเราจีเราเซลล์ยาวุ้นนุ่งเฉาเลยเซลล์ยาวุ้นมันจะนายนั่นอะไรเป้มันเลวกับอีมันเลวกับเป้แต่ยังวุ้นนุ่งสั้นดีจริงอะไรบ่เลยเออเซลล์ยาเดี๋ยวจะนายนั่นอะไรกับเป้นี่เนี่ยเป็นลูกปงเนาะหัวมันเลยเนี่ยเอ้ยเว้ยจะนายนั่นอะไรยกี่เดือนจีหัวเหี้ยยกี่เดือนจีหัวแต่เซลล์ยาเป้จีมันเมลูจีหัวปะเป้จีหัวเมลูจีหัวอ๋อผมเห็นเมลูจียังว่าเลยเมื่อวานที่เราสื่อวันนั้นเลยสุดยกี่เดือนเมื่อวานยังไม่ได้ตอบไปอะไรเป็นเล่มเดียวเลยพี่ห้ามเยอะเลยทีนี้มาเอาเงินใส่นะโอ้เยอะเลยนะอายุมันสุดใจมีแล้วนานทำอะไรเป็นเล่มเดียวเลยเทียร์เลยอายุมีแล้วต้องโง่หนาเลยฮะที่ว่ากันมวยวิวเป็นจุ้ยท่าเลยเนี่ยหนาเกินอะไรสุดนะเทียบุ้มเยอะเลยห้ามเยอะเลยเทียบุ้มเยอะเก๋ตอนนี้สักคนจะงาอารมณ์ตัวตัวยกี่เดือนเอาไงท่านนี่แหละเป็นอะไรอารมณ์ดูยกิริยาเทปุ่มเย็นลงนะเปล่งเย็นลงเนี่ยนี่ความมุ่งชนเนี่ยเพราะอะไรถ้าเราเปล่งเย็นลงนี่พิเศษนี่ต้องมีบาลวะมาที่อะไรถ้าอย่างเสาร์วันนี้เนี่ยดีเจพี่เนี่ยคุณนี่คุยอะไรเปล่งมาออมรีเน่กูเองเป็นแต่ว่าที่ชาลีเกิดแต่ว่าที่ชาลีจีฮอนเฮ้ยเด็กๆเนี่ยคุณนี่เปล่งมาท่านนี่เราเกิดขนาดงาบะรู้ว่าขนาดวันนี้ขนาดปีนี้ขนาดปีนี้ขนาดที่ขนาดงาบะก็ชื่อกันเดียร์ดีกว่าแล้วก็สุญญากาศมันเนี่ยไงที่ผมมาทำอยู่เด็กๆกันนี่เองเฮ้ยเราเด็กๆกันได้เลยฟังนะชูซามกันนายสิตัวยองดูสุดตาลุ่มจังจูว้าตุ้มยันชอบตีนี่เลยท่านนี่เลยมาปีแล้วเวียดมีอะไรตาลุ่มไปตัวเราปีนี้มาปีอ่ะแต่ช่วยเราเลยตาลุ่มนะบ้านบ้านบ้านไม่ตีเลยตาลุ่มข้าวเลยเฮ้ยเราอันนั้นเดี๋ยวตาลุ่มเราจะทำอะไรไม่ได้เลยเนี่ยเราพิการชีวิตก็จะเอาไปเฮ้ยที่เราจะตัวขนาดสุดพับยันเลยตัวจะไปเลยพับยันเลยสุดไปเลยปีนกูตัวมาจะไปเลยจะไปเลยปีนกูตัวมาจะไปเลยชีวิตคนเนี่ยเราตัวมันดูแลจะไปเลยชีวิตคนเนี่ยเราตัวมันดูแลแล้วมันดูแลขนาดเรื่องมาพูดอะไรอีกเลยรู้อะไรนี่เลยต้องอะไรนี่เลยอยู่สิ่งละคนนี่เลยน่าเรียนเนี่ยก็เด็กๆเนี่ยเอาหนี้ย่าเรียนเนี่ยกูเรียนสมัยก่อนมันเรียนจังหวะมันเป็นการเงินเกณฑ์เนี่ยเวลามาเรียนแบบพอละเนี่ยทำไมมันสารพับเนี่ยแล้วสารจะเรียนยังไงก็น่าเรียนพอละเลยเช่นน่าเรียนพอละเลยเอาน่าเรียนพอละเลยกูน่าเรียนพอละเลยพับเนี่ยตัวนี้ก็ชูกันพับเนี่ยมันตีเลยละชูกันพับเนี่ยตัวนี้ก็พับเนี่ยมันตีเลยละชูกันทันตาอาชีเนี่ยตีย่อไปขันธ์สี่เนี่ยดียังเข้าใจไหมขันธ์สี่เนี่ยดีให้เราชีวิตแบบขันธ์สี่คนเราก็ยันที่เนี่ยไรเนี่ยเนาะพอเปลี่ยนอะไรที่เนี่ยอะไรเปลี่ยนสีอะไรเปลี่ยนสีอะไรพอเปลี่ยนเปลี่ยนสีเดินต่อแล้วพออาศุกิเปลี่ยนมูย่อไปไหมพอเปลี่ยนเปลี่ยนสีเดินต่อแล้วพออาศุกิเปลี่ยนมู
Lupa khana sura Pongyam jasi dhato Dhamo asu jitnyamu Pongyam jasi dhato Nala shubhya Nasa inshala dhiti Dhamo jitro shimu saro kanya Dhamo jokula uru Dhamo jokula uru Kuba jasi dhiti ga uun kura Dhamo jitro nala lipo lai Nama hopyan ne lo songe chayara Kuba jasi Dhamo dhiti ga nana jasi palo kanya โยบาบาลุกันโคราถ้าดาสวยดีเนี่ยมาตะโคม่นมาแล้วดีเองก็ก้องเนี่ยจังชื่อว่าใช่ป่ะดาสวยเนี่ยดุขยอกออกมาเนาะแต่ว่าไอ้เนี่ยก็ตะโคม่นเอาม่นมาตีได้ไปแล้วโกบายไม่ซิมาป่าหรอกเพราะแต่ว่าม่นเอาม่นตีได้สุดแล้วก็ตรงนั้นน่ะกูรู้ทิศทางเนี่ยทิศทางธรรมะเนี่ยไม่ตีทาวุสวยกุตันเนี่ยเดชิกะโลกรรมมันตีตะโคกะโลกรรมมันตีหาไอ้เนี่ยก็ตะโคม่นตีได้แล้วกูอ่ะเมียนยอกไปแล้วไอ้เปียว เดี๋ยวเราดีกว่าคุณสุนทรเอ็ดเดียวจริงๆดีกว่าคิดได้ในเอ็ดเดียวนี่เนาะมาเดี๋ยวนี้ก็เกิดตัวไปก็เนี่ยก็ดีเดี๋ยวนี้เกิดอะไรก็ตัวฟูอ่ะทุกข์ปีเดียวกันเนาะตั้งแต่เรามาทุกข์ยอดจะชาจองน่ะเดี๋ยวนี้ยอมเดี๋ยวนี้ยอมเฮ้ยเราส่วนบุญนั้นน่ะพี่ว่าเดี๋ยวนี้ยอมเดี๋ยวนี้พูดจริงเลยส่วนน่าจะเรียกคนอะไรรู้มั้งพ่อเนี่ยเดี๋ยวไปเลยพ่อเนี่ยพ่อเนี่ยเนี่ยเราที่มาเรางานอะไรงานจริงเนี่ย
ည်းစင်နာလေးပေါ်လာရင်လည်းကုလာလေးပေါ်လာရင်လည်းအောက်နာလေးပေါ်လာရင်လည်းဟုတ်ပြန်တဲ့သဘောလေးကရှုကံဟုတ်ပြန်မှသိလိုက်တာကရှုကံရှုကံကိုမှားနေလိုက်တာရှုကံရှေးကရှုကံနောက်ကရှုကံရှေးကဖြစ်ပြက်နောက်ကမဲ့အရှုကံကဖြစ်ပြက်အရှုဉာဏ်ကဒီပြက်အရှိကိုအတိနဲ့တိုင်ရရှိရမှမရှိတဲ့သဘောလေးကရှုကံရှုကံနောက်ကတိပိပြတ်သွားတဲ့သဘောလေးကရှုဉာဏ်ရှုကံကိုမနဲ့လိုက်ရှုဉာဏ်ခဲတာဆိုရင်ခန္ဓာကိုပေါ်လို့မြဘယ်တည်းမှလေးပဲပေါ်လာပါလားဇန်လာပေါက်ပြန်တာပေါက်ပြန်ပါအဲ့ဒါတော့ပြီးတော့တော်တော်ငါးနာတဲ့ငါးချင်းနဲ့ငါအောင့်နေဆိုတခြားကတ်တာလားဒိဋ္ဌိကတ်တာဒိဋ္ဌိကတ်တာဘုကတ်ရှင်လိုကတ်တာလားနှလုံးသွင်းမှားတော့နှလုံးသွင်းမှားတော့ဟုတ်ပြန်နေဆိုတော့အမှားသိလားအမှန်သိလားအမှန်နာကတန်မာမျက်နာကဒိဋ္ဌိပေါင်းလိုက်တော့တန်မာဒိဋ္ဌိမှန်ကန်သောအမည်ပြောပါလေမှန်ကန်သောအမည်ဒါဆိုရင်တရားလေးထိုင်နေတဲ့စက္ကနဲကျင်လိုက်လုံမှန်ပါဟုတ်ပါရဲ့စနေအောင်လာရင်ဟုတ်ပါရဲ့ခေါင်းလေးမြန်ကြိုက်လာရင်ဟုတ်ပါရဲ့ဘိုက်ကလေးမြန်စားလာရင်ဟုတ်ပါရဲ့ခဲခါလေးမြန်အောင်လာရင်ဟုတ်ပါရဲ့ဒါရှင်ရလည်းဘိုက်ကလေးစားလာလွယ်လွယ်လေးပေါ့ဗျာမလုံးနဲ့တော့ဒါလည်းပဲမျက်နှာကြတော့မှတ်ပြီးဂျင်းတုံလေးပြေးစားလို့မလုံးနဲ့တော့အဲ့ဒါဦးဇင်းတို့ဘုရားကပုသူတော်ဘောက်ောက်ကုစားလို့ပြောဦးမယ်အဲ့ဒါပုသူတော်ဘောက်ောက်ကုစားတယ်တဲ့ဘောကဘုံချမ်းမှာဆိုလို့ဒီတော့ဘောက်ောက်ဆိုတာစိုင်းကျွတ်ကျွတ်ကျွတ်ပြီးတာဘူးဗျာဒါနဲ့ကျောင်းမကဘုန်းကြီးကျမ်းမဆိုလို့တဲ့ပုသူတော်ဝတ်ခေါက်တယ်ပြဇာတ်တဲ့အပြည့်တဲ့နာပိစာရယ်ဘုရားအဲ့ဒါရှင်နေမကောင်းလို့ဆိုရင်အဲ့ဒါစောင်းချုံပြီးနာပိပေါ့ဗျာမလွတ်ဘူးနော်အဲ့ဒါကုလေးပဲတော်တော့ခန္ဓာလေးကဘယ်တမှာဒီပဲပေါ်လာပေါ်လာပေါ်လာတော့ကစုံပြေချမ်းတယ်တကယ်လို့စုံပြေချမ်းမချမ်းတယ်လို့တန်တရာမှာဒုက္ခရောက်ခဲ့ကြတယ်ဒါတတန်တရာနဲ့တနာဆိုဆရာကြီးမြင်နေတယ်အမှားဥဒ္ဒေနဲ့ကျော်အမှန်ဥဒ္ဒေနဲ့လွတ်ခဲ့ကြတယ်တရားကျုပ်လာဘူးတဲဆိုးနေတယ်ခါတော့ရှိတာကိုလည်းမသိဘူးသိတာကလည်းမရှိဘူးဘီရောရှိတာကိုလည်းမသိဘူးသိတာကလည်းမရှိဘူးအာငဲကြယ်လေးပါပါပါဒါသိကောင်းတဲ့စကားလုံးတွေတော့တရားကျုပ်လာဘူးများလို့တရားနိုင်နှလုံးသားဘွားထားနေတာတရားနိုင်ပါရဲ့နှလုံးသားဘွားထားအာပြောတာနှလုံးသားဘွားရဲ့ဘွားထားဟာတရားနိုင်နှလုံးသားကဘွားထားတယ်ဆရာကြီးရဲ့မိန့်ခွန်းတော်တွေဦးစင်းတို့ဟိုနာပြီးတဲ့ဆက်ကဆက်ကနာပြီးဒါနဲ့ကကြတဏှာမှမြောက်စွန်းတော့လိုက်တာဟာတရားနိုင်လုံးလောက်ဘွတ်တာနဲ့ကြည့်ရတဲ့ကိုယ်ခန္ဓာရုပ်ရည်လေးကတော့ချောပါရဲ့။အိုနာတိကပါနေတယ်လို့အောက်ကယောဂီဒါလေးကြောက်တာထားပါဟာဘုညာမိုင်းလိုက်ရနန်းလိုက်ရစလုံးကြီးဘုရားလေသူနဲ့မှသထပေါ်ပြစ်တာရုပ်ရည်လေးကတော့ချောပါရဲ့အိုနာတိကဟာဝင်မိုင်းလိုက်ရဒါနဲ့ထက်ကနှလုံးသားကဘွတ်တာဟာလန်းတာဟာမလွဲတာသူတရားဟောတာနော်နဲဒါကြောင့်တကားတော့ကျုံရတဲ့အားတွေပြောပြတာဦးဇင်းတို့တကားတော့လည်းဦးဇင်းတို့မိချက်ကတည်ပြမှလာတရားဟောတယ်ဟောနေဦးဇင်းမေရဲ့ကြောင့်ဒီပကားမိနစ်20နိုင်ခွက်လောက်ရှိတယ်မေရဲ့ဒုက္ခတွေပြောတယ်အဲ့ဒါပြောလဲပြောပြအောက်ကပြစ်တာအဲဒီဘုန်းကြီးမေရဲ့တက်လာကြတော့မ
လွယ်လာမဟုတ်ပြတို့တရားဟောတာနော်အဲခုနေပဲဒါဆရာဘရဲ့မိငုံးတော်ကမယိုးနိုင်တဲ့မိငုံးတော်ပြန်လဲပြီးတော့ပူဇော်ပေးတာနော်အဲ့တော့ရှိတာကိုလည်းမသိဘူးသိတာကလည်းမရှိဘူးယနေ့တော့ရှိတာကိုသိအောင်လုပ်ပြီးတော့သိတာရှိအောင်လုပ်နိုင်အောင်ကြိုးစားကဲကျူးလာလိုက်တော့ကျွန်တော်ရုံမယ်ချက်လာဖောက်ပြန်လာပါဘုရားဟုတ်တယ်လေသဘောလေးကရှုပ်ပြန်လာဟုတ်ပြန်မှသိလိုက်တာကရှုပ်ပြန်ရုံနဲ့ပတ်သက်လို့တရားရှုမှတ်မယ်ယောဂီများဒီကလုံးပိုင်နေစားပိုင်ဖောက်ပြန်တယ်ပျက်စီးတယ်ဟုတ်ပြန်တယ်ပျက်စီးတယ်တစ်ချိန်တစ်ခါတည်းတော့မရဘူးအလေးချင်းများများလေးဆောင်ရွက်ပြရမယ်ဒါတော့သွားရင်လိုက်နေတိုင်းဆိုင်းပိုင်လုံးချိုင်းယုံရင်ကရင်နဲ့ဒီအလေးချင်းတွေပါသွားဖို့ကုရိယတာစကန်းသွင်းပြီးတော့လေ့ကျင့်နေလို့မှတ်ရမယ်နော်။ဒါကသစ္စာတရားဆိုတာတစ်ချိန်နဲ့နာရမှာလားကျင်ကျင်နာ။ကျင်ကျင်နာ။တစ်ချိန်နဲ့မှတ်မှာလားကျင်ကျင်နာ။ကျင်ကျင်နာ။ဒါလည်းပြောရတာပြောရမှာတရားနဲ့ပြောတာအကောင်းဆုံးပဲ။ဘာနဲ့ပြောတာကောင်းလဲ။တရားနဲ့ပြောတာကောင်းလို့ပါ။တရားကိုဖွင့်ပြီးတော့အိပ်ပျော်နေတာပြောတာပေါ့နော်။ဒါလည်းပဲမှတ်တယ်သူကတရားကိုဖွင့်ဇာတိတရားဖွင့်တယ်။ကျွန်တော်ဖွင့်လိုက်တာ။အဲဆောင်းလေးချုံအဲ့ဒါလည်းလမ်းမှားတယ်ပါစေကျေးဇူးတော်ရှင်အဂ္ဂမပဏိတာဘုရားတော်ဘုရားကြီးစတိရဲ့ရှင်လာ60တခုနဲ့တခုတရားတော်မလားဆိုတော့ခေါ်နေတာနော်မှအဲ့ဒါညညကျတော့အဲ့မနဲ့လည်းမဟဲဆရာရဲ့တရားတွေဟောနေတာတော့ဟောမှာပေါ့ကိုကဟောလိုက်ပါဆရာရဲ့ဟောလိုက်ဒါတရှိတော်မရှင်များရဲ့တဲ့ဒီလိုတော့အဲတရားကဗျာတရားကိုမဖွင့်ရင်ကိုမသိတတ်တော့တာဗျာသူချော့နေတယ်ကျေကျေနော်မကျေကျေနော်ဒါလည်းတရားကိုဖွင့်တော့ဖွင့်တော့ဖွင့်နေနာကတရားနာဉာဏ်နာခန္ဓာကဲလဲလိုက်တော့ခန္ဓာစားလာခံစားရတယ်ဘောလားခန္ဓာပါပဲဘယ်နဲ့ခန္ဓာဆိုတာခံစားတတ်တော့အဘောအစုဖြစ်ပြန်မှုကဲဆိုဝေဒနာခန္ဓာဆိုတာခံစားတတ်တော့အဘောအစုဖြစ်ပြန်မှုခံစားတဲ့သဘောလေးကရှုခံနောက်ကခံစားမှန်သိလိုက်တာကရှုခံပဲရှုခံကိုဘာနဲ့လဲရှုခံခံစားတဲ့ဆိုတာကောင်းတာလဲခံစားတယ်မကောင်းတာလဲခံစားတယ်အလဲအလတ်လဲခံစားတယ်ကဲပြောပြပါလေကောင်းတာလဲခံစားတယ်မကောင်းတာလဲခံစားတယ်လဲလတ်လဲခံစားတယ်ခံစားတယ်ကငါလားဝိရဏလားဝိရဏပဲဒီနေ့မှာဝိရဏကဘာကိုခံစားရလဲဆိုတော့အာယုံရဲ့သဘောကိုခံစားတာပြောပါရဲ့အာယုံရဲ့သဘောကိုခံစားတာသူကမလိုက်တော့နော်သူကနာဟုစုကဒီဘက်ကတင်ညာဆိုရင်အာယုံရဲ့သဘောကိုမှတ်သားတာသင်္ခါရကအာယုံရဲ့သဘောကိုပြုနေတာဒါကဝိညာဉ်ကအာယုံရဲ့သဘောကိုသိတာနန္ဒရာအစစ်ကြီးနော်အဲခံစားရဆိုတာအာယုံရဲ့သဘောအာယုံကသူကပြောမယ်ဆိုရင်ဝန်သားတရားအာဝင်းသိရင်ဝန်သားဝန်နေတဲ့အောင်နဲ့တူလိုက်ဝန်နေလိုက်တာပဲဒါလိုကြည့်လိုက်တော့တို့တော့ဝန်တာချင်းဝန်နေချင်းချမ်းသာချင်းစင်ရချင်းပျော်ရွှင်ချင်းနှလုံးမသားချင်းဒါကလည်းအလယ်လက်ပဲဒါလိုတို့တော့ဆုလို့ပုရုဇဉ်ဒီတန်းမှာပေါ်တဲ့ဒေါ်ရယမန္တောပုရုဇဉ်တွေကတော့ဟာဝန်တာတဲ့အောင်ပြီးလိုက်ဝန်တာလိုက်တာဟာဒီဘက်ကစင်ရတဲ့အောင်ပြီးဟိုလိုက်ပြီးစင်ရလိုက်တာပဲဒါကလည်းအမှန်တရားကထိုင်ပြီးနိုင်မပြီးနိုင်ဆရာတို့ရဲ့ဖွားဖြစ်နေတဲ့ယောဂီတွေအတွက်တိတ်ပြီးတော့ကောင်းတာစနေကြကြပေးထားတာနော်ဆရာတို့ဖွားပြီးတော့ယောဂီတွေဘယ်နှနာရှိဘယ်နှမိနစ်ရှိပြီပေါ့အဲ့ဒါဒီဘက်ကနေဖွားပြီးပြီးတာယောဂီတို့အတွက်သတ်မှတ်ပြီးထားတဲ့ချိန်ဟာ55မိနစ်အော်55မိနစ်အိုက်ခွေးကြီးလားအဲ့ဒါကြီးသူအဲ့မှာနေဆုံးမဖြစ်နေတာနော်ဒါကြောင့်မလို့ဆိုလို့တရားစကန်စနေကဩဝါဒကပါမယ်နိုင်မပက်ရဆက်နော်အဲ့ဒါတချို့ဆိုရင်ဓာကြီးကရှေ့ဘေးမှာချိန်ထားတယ်ဆိုရင်ကြံရှိနေတယ်5မိနစ်တာကာလ။အော်လုံးလိုက်ရတော့ဖက်ဆိုရောက်တာ။ဒီအာယုံတော့ဖက်ဆိုရောက်တာနော်။ဒါကြောင့်စိတ်ဆိုတာဆုံးမနေမှာတော့ကကြတယ်နော်။အာယုံမြင်တယ်ဖက်အာရောက်တာပဲနော်။ဒါကြောင့်သရောလူစင်းတို့မြန်မြန်လေးဝင်တာထိန်းကြောင်းနေတယ်နော်။အဲ့ဒါကြည့်လိုက်တော့ဒီဘက်ကအာယုံကနာတယ်အနာလေးကခံစားနေဖြစ်ပြန်ဝင်တာ။ဒုက္ခဝင်တာလည်းဖြစ်အဲ့ဒါကလည်းတော့ဆိုတော့တရားကတိုက်နိုင်စေတော့မပြီးသေးတာလို့ဝန်တာလိုက်တယ်နော်အဲ့တော့ဝန်တာလို့ဆိုတော့နှိစက်မှုတန်နေခံနေရတော့တော်တော်မြတ်တယ်အဲ့တော့ဒုက္ခဝေဒနာနဲ့တရားနာပြီးလဲပြီးလဲပြီးတော့ဖြက်ဆိုနိုင်စေတော့ရောင်းလို့ဆိုမဲဝမ်းမြတ်တာအဲ့တော့ဝမ်းမြတ်တာအဲ့ဒီချိန်ကဥစဉ်တော့က
ဆရာကြီးတရားပဲရှင်ကောင်းဆုံးဆိုပြီးကံကြီးကောင်းဆုံးပဲတဲ့ဒါကြီးစိတ်ကတော့မဖြစ်စီတယ်နော်ခက်ဟုတ်ပြီနော်ကိုယ်လည်းခံစားတာကောင်းတာလည်းခံစားတယ်မကောင်းတာလည်းခံစားတယ်ဝမ်းသာတာလည်းခံစားတယ်ဝမ်းနေတာလည်းခံစားတယ်အလေအလတ်လေခန္ဓာဝေဒနာရဲ့အလုတ်ကသူ့မှာပိုင်းခြားလို့မရှိဘူးเนาะသူ့ရဲ့လုတ်ကခံစားတဲ့သဘောပဲသူ့ရဲ့လုတ်ကဘာလဲခံစားတဲ့သဘောပါဘာလို့ခံစားအာယုံရဲ့သဘောကိုခံစားတာပြောပါလေအာယုံရဲ့သဘောကိုခံစားတာအဲ့ဒါကိုသွားပြီးတော့ဒီဘက်ကဒိဋ္ဌိကငါခံစားတယ်ဆိုရင်တရားလားဒိဋ္ဌိကတာဒိဋ္ဌိကတာပါဘယ်လိုလဲခံစားတဲ့သဘောလေးကတတ္တရာငါလူယူလိုက်တာလားဒိဋ္ဌိပေါင်းလိုက်တော့တက္ကာရယဒိဋ္ဌိပေါင်းလိုက်တော့ဘာကြီးလဲတက္ကာရယဒိဋ္ဌိဟောဒီဘက်ကကြည့်တော့ခံစားရတာငါလားဝိရဏလားဝိရဏဝိရဏလို့သိကြရငါဘောငါလို့ဒီထွေတွေလာပါဦးမလားဟောဝိရဏဖြည်းဖြည်းပြတ်တော့တတရာလေးမစင်ဘူးလားပြပြင်းစားလို့တော့ဥစ္စာလေးမစင်ဘူးလားကိုယ်တိုင်မြင်ပြတ်တော့တန်တရာမกินဘူးလားတန်တရာပြီးညာလေးမလာနိုင်ဘူးလားလာခံတော့ဘာရောညာရောကညာတော့ဘယ်သူပြောက်တာလဲဒိဋ္ဌိပါဘယ်ဒိဋ္ဌိပြတော့တန်တရာမกินဘူးလားညာလေးမလာဘူးလားအဲ့တော့ဘယ်ချိန်ဒိဋ္ဌိပြုတ်လဲဆိုရင်နှလုံးသွင်းမှန်မှန်နဲ့ဖြစ်ပြက်မြင်နေတဲ့ချိန်ဒီလိုလုံးဝမှန်တာကရှိကဒိဋ္ဌိကိုသိဉာဏ်နဲ့ပါတာဖြစ်ပြက်မြင်နေဆိုအဲ့ချိန်ကကွာဉာဏ်ကွာနေတာဒါလည်းလောကရှင်းတဲ့ကအသိဉာဏ်ကွာဉာဏ်သိဉာဏ်ကွာဉာဏ်နှစ်ခုရှင်းတဲ့နေ့ကတော့မြန်မြန်ဆန်ဆန်ကြီးရောက်ချင်တယ်ဆိုရင်တော့ရှုကံကိုခုတည်းသိအောင်လုပ်တာခံစားတဲ့သဘောလေးကရှုကံခံစားမှန်သိလိုက်တာလားရှုတယ်ခံစားတဲ့သဘောလေးကရှုတယ်တကယ်ခံစားတယ်ဆိုတာကောင်းတယ်လည်းခံစားဘူးလားခံစားပါဘူးကောင်းတယ်လည်းခံစားဘူးလားခံစားပါဘူးအလေလက်လည်းခံစားဘူးလားခံစားပါဘူးစာလုံးတော့တုံးမနသားနဲ့တုံးမနသားဝမ်းသာတယ်ခံစားတယ်ဝမ်းနေတယ်ခံစားတယ်အလဲလက်လက်ခံစားတယ်နောက်ဒုက္ခနဲ့ဒုက္ခဝမ်းသာတယ်ချမ်းသာတယ်ခံစားတယ်ဆင်းရဲတယ်ခံစားတယ်အလဲလက်ပိခါပေါ့နော်အဲ့ဒါချမ်းသာခြင်းလည်းမဟုတ်ဆင်းရဲခြင်းမဟုတ်လေခံစားတယ်ဒါဝေဒနာဆုံးကိုတောင်းမယ်ယောဂီကခံစားတဲ့ပုံနေရာလေးဒါဝေဒနာပဲဒီရှုကမှကြည့်လိုက်ဥမာဒီလက်ကနာနေတယ်မရားနေတဲ့ပုံနေရာရုပ်ရှုတဲ့ယောဂီကသူ့ရဲ့ရှုကံကဖောက်ပြန်တယ်ပေါ့မရှိရလည်းဒီဖောက်ပြန်တဲ့ဘောလေးပါလားရုပ်ရှိတဲ့ယောဂီအတွက်ကသူတော့ကလမ်းမယ်နော်ဖောက်ပြန်တဲ့ဘောလေးဖောက်ပြန်တယ်လို့သိကြတယ်ကတက္ကာလေးကိုခွာရတာနော်ဒါပေမဲ့ဖောက်ပြန်တဲ့ဘောတရားလေးဖောက်ပြန်တဲ့ဘောတရားလေးမရှိတော့ဘာလဲတွေ့လိုက်ရင်ဟောဒီဘက်ကဆင်းလို့တက္ကာလေးကိုဆင်းလာတယ်ပြန်ပြီးနောက်လည်းဖောက်ပြန်တဲ့ဘောလေးအစားလို့တော့ဟောဥစ္စာကိုဆင်းလာတယ်ကိုယ်တိုင်မြင်ပေါ်တဲ့တန်တရားကင်းတာဒီဘက်ကဆင်းလို့ဝေဒနာရှိမဲ့ပုဂ္ဂိုလ်တော့ရှားရလို့ပေါ်လာရင်ဒုက္ခဝင်လာရင်မရှိတော့ဘူးဒုက္ခဝင်လာလေမရှိတော့ပါလား။နောက်ဒုက္ခချုပ်ဒုက္ခစားတယ်။ဆင်းရဲတဲ့ဘောလေးမရှိတော့ပါလား။ပြရတာကတော့ခန္ဓာကရားနေတဲ့သဘောတရားလေးပဲနော်။ဒီပရမတ္တလေးပုံမှာရားနေတဲ့သဘောတရားလေးပုံမှာတော့ရုပ်ရှိတဲ့ပုဂ္ဂိုလ်ကလည်းဟုတ်တယ်။အဲဒီတော့ကဖောက်ပြန်လို့ဆုံးဖြတ်ချက်ချတာ။ဒါကဝေဒနာရှိမဲ့ပုဂ္ဂိုလ်ကလည်းတော့ဒုက္ခဝေဒနာလေးရှိမရှိစောင့်ကြည့်။မြဲမမြဲစောင့်ကြည့်။ဆက်ဆက်တော့ရဲ့နေ့လောက်တင်မှာပါမှာပဲနော်။သိရမှာကတော့ဘောဒါအရှုခံပေါ်နေတာ။ကဲရှုကံကိုတော့ကအရှုဉဏ်နဲ့လိုက်ရမယ်။ရှုကံဘာလဲလား။ရှုဉဏ်နဲ့လိုက်ရမယ်။ဒါကြောင့်ခန္ဓာကတော့ပြတာပဲ။ဒါကြောင့်ဆရာတော်ပြောတာကဒီနေ့ကညနေပိုင်းမှာဟောသွားတယ်လေ။ဇေယိုက်နဲ့ကမ္မထံသဘောတရားတွေပြီးတဲ့နေ့မှာဆရာတော်ပြကြီးကလည်း23နှစ်61နဲ့24နှစ်60ဒီလိုမှာဇေယိုက်နဲ့လျော့စွာကမ္မထံပြီးရဖို့ဆိုတဲ့တရားတွေမှာပြည့်လည်ပြီးတော့အဲ့မှာနာကြည့်နော်။ဒီဇေယိုက်နဲ့ကမ္မထံတွေဆိုတာဒါကြီးဒါကြီးလည်းအလေးချိန်နဲ့အများကြီးသွားအောင်ပါပဲ။ခုလည်းပဲရှုမှတ်ဉာဏ်သင်ရမှာ။နောက်သင်ညာဆိုတာမှတ်သားတဲ့သဘောတရားအဲ့ရတင်ညာဆိုတာမှတ်သားဝိရဏဆိုတာခံစားရတဲ့ပုံလေခံစားတတ်တော်သဘောအစုဖြစ်ပြန်ဒီတော့ခံစားတာကဝမ်းသာတာလည်းအကြိုက်မဟုတ်ဘူးဖြစ်ပြီးပြန်ပါဝမ်းနေတာလည်းဖြစ်ပြီးပြန်ပါချမ်းသာတာလည်းဖြစ်ပြီးပြန်ပါဆင်းရဲတာလည်းဖြစ်ပြီးပြန်ပါဒေဓမ္မာလေးပဲပေါ်လာပေါ်လာအကြောင်းတိုက်ဆိုင်ပုံမယ်ပေါ်ပြီးပြန်တယ်သူ့အလုပ်သူ့လုပ်နေတာကိုကအမိန်ပေးလို့ရတယ်ရပါပါဘုရားကိုယ်ကနေချုပ်ချယ်လို့ရတယ်။ပေါ်ချိန်တယ်ပေါ်ပြက်ချိန်တယ်ပြောလိုက်လေပေါ်ချိန်တယ်ပေါ်ပြက်ချိန်တယ်ဘုရားဝိရဏလေးရဲ့မပေါ်ပါနဲ့လို့တောင်းပန်လို့ရတယ်မရပါဘူးဝိရဏလေးရဲ့မပြက်ပါနဲ့လို့လက်ထိုးလို့ရတယ်မရပါဘူးချစ်ချိန်တယ်ရင်ပြက်ချိန်တယ်ရင်ဟာကိုယ်ပိုင်ကိုယ်ဆိုင်ခုလိမ့်မယ်ပါရလားအဲ့ဒီဝိရဏပေါ်လာတယ်ဆိုတာအလိုလိုလားအကြောင်းကျလားပါဘူးအကြောင်းရောက်ကြတော့ဖတ်တာပစ္စယဝိရဏဖတ်တာပစ္စယဝိရဏဖတ်တာကအကြောင်းတရားဝိရဏကကျိုးတဲ့အကြောင်းဒီပရိစ္ဆာအကျိုးဒီဘောပါအလိုလိုလားအကြောင်းလို့လားအကြောင်းလို့ပါအရှင်တရားလေးပေါ်လာတယ်အလိုလိုလားအကြောင်းကျိုးလားအကြောင်းလို့ပါ
အလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဘယ်နဲ့နောက်ပေါ်လာလဲအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါအကြောင်းကျိုးပဲလို့ညံ့နေမှရှင်တန်တရားကိုစိတ်ကိစ္စမသိဘူးလားသိပါပါဘုရားဝိရဏဘယ်တော့ဖတ်တာပစ္စယဝိရဏဖတ်တာပစ္စယဝိရဏဒါကြောင့်ဖတ်တာဆိုတာတွေ့ထည့်ရဲ့သဘောလေးတော်ဆယ်တော်ပြန်ရတယ်ဝိရဏခံမှကြတော့မတွေ့ရနဲ့ခံစားတာပါပဲဗျာတွေ့ရနဲ့ခံစားတာဒါဟုတ်ပဲလားနော်တွေ့ရဖတ်ချုပ်ပြီးကျေလို့ကြတယ်ဖတ်တာပစ္စယဝိရဏဖတ်တာကကြောင်းဝိရဏကကျိုးပြောလိုက်လေဖတ်တာကကြောင်းဝိရဏကကျိုးတော်လို့ဆိုနာရာကျင်နာအောင့်လိုက်ဝေဒနာလို့သွားမလို့အဲ့ဒါကအာယုံအဲ့ဒါပါလေအာယုံအဲ့တော့ဒီကသွားပြီးတော့ခံစားရတာကဝေဒနာဒါလည်းပြောရအောင်နော်ဟိုနာရာကျင်နာဆိုတော့နာရာကြီးဝေဒနာအောင့်လိုက်ဝေဒနာကျင်နာကြီးဝေဒနာကြိုက်တာကြီးဝေဒနာဥမဝေဒနာနာမဝေဒနာအဲ့ဆိုယောဂီတွေကြောင့်လည်းဆိုနေဝေဒနာကရှိမှတ်တယ်ကပြီးတော့ဒီတော့ဘုရားဝေဒနာကိုပေါ်တော့ပါဘူးခင်ဗျာဒါနဲ့ဆိုလို့လည်းစကမနာဝေဒနာဆရာတော်သွားရှောက်တယ်ဆရာတော်ကလည်းသူယောဂီတွေပြောတယ်ပြောဝေဒနာမပေါ်တော့ဘူးခင်ဗျာအဲ့ဒါဆိုအဲ့လိုရှာပြုံးကြည့်နေလိုက်ပါဘုံမဘာလို့လဲဝေဒနာမပေါ်ရင်အဲ့ဒီရုပ်ကြီးပေပြီအမှန်တော့သူကပြင်းထန်စွာနှိမ့်ဆက်တာကိုသူကအဲ့ဒါတခုလေဝေဒနာဆိုရှူလာတာမှန်လားအဲ့ဒီပြင်းထန်တော့ကတော့ပြီးတော့ဒါခံစားတာပေါ့နော်အဲ့တော့တတ်တာတဲ့ဝေဒနာလေးကိုပေါ်တော့သူဝေဒနာမသိလိုက်ဘယ်ပြောမလဲဆိုရင်တော့တတ်တာတဲ့ဝေဒနာကိုသူကဒုက္ခဝေဒနာပေါ်တော့ဝေဒနာလို့မသိပြန်ဒုက္ခတော့ကသူဝေဒနာထင်းလာအဲ့ဒါတော့ဒုက္ခဒုက္ခဘယ်ဝေဒနာလေးပဲပေါ်လာပေါ်လာတဲ့ဝေဒနာကိုမိအောင်ရှုနိုင်ရမယ်။ဒါကြောင့်နာမဝေဒနာ၊ကျင်မဝေဒနာ၊အောက်မဝေဒနာ၊ကုမဝေဒနာပေါ်လာမဟုတ်ဘူးနော်။အဲ့ဒါရောဆရာတော်ပြကတော့ဝေဒနာကင်းနေခြင်းလို့မရှိလို့ကျေးဇူးတော်ရှင်မိုးဆရာတော်ပြကြီး1320မှာ၄ခုနဲ့ညွှန်လာပြီးတော့၄ခန်းနေ1960ရဲ့အောက်တိုဘာ19ရက်နေ့နေ့တနားရီ15ဆရာတော်ပြကြီးခန္ဓာဝင်6ခန်းမှာနောက်ဆုံးဟောကြားတော်တဲ့တရားလေးရှိတယ်။အဲ့ဒါဘာတရားလဲဆိုဆရာတော်ပြကြီးကဒီဥချစ်စွေတို့တော့မမလို့ဆရာဘယ်ရည်ဒီကရင်းနေဆရာဘယ်ကြီးရတာခေါ်ပြီးတော့ဒီဆရာဝန်ကြီးကလည်းအလုံးအစီအစဉ်ပါနေစေအလုံးဆောင်ရွက်အဲ့ဒီအချိန်မှာဦးစင်းတို့ဆရာဘယ်နောက်ဆုံးမိတ်ပါလာကဲမင်းတို့လုပ်ဆရာကျင်လို့သွားကြတော့ကဲမောင်ချစ်စွေတို့မမတို့လာကြအောင်ကဲမင်းတို့ခန္ဓာရှိဝေဒနာရှိမယ်ကွယ်ဝေဒနာရဲ့အဆုံးကိုတွေ့အောင်ရှာရေးပြောပါလေဝေဒနာရဲ့အဆုံးကိုတွေ့အောင်ရှာမရဆရာဝေကတော့ဆိုဟောကြားတယ်ပြန်နော်ဝေဒနာရဲ့အဆုံးကိုတွေ့အောင်ရှာဆိုတော့ဆရာဘရားရဲ့အလုပ်တင်နေသွားရင်ဝေဒနာအနေဆာပြောပါရဲ့ဝေဒနာအနေဆာပြောပြပါရဲ့လေဝေဒနာအနေဆာပေါ်လာတာကဝေဒနာမရှိတာကအနေဆာပေါ်လာတာကဝေဒနာရှိတာအနေဆာဟောဝေဒနာတွေ့ရမှာလားအနေဆာတွေ့ရမှာလားအနေဆာဝေဒနာတွေ့ရမှာလားအနေဆာတွေ့ရမှာလားအနေဆာဒါပြောတာတော့ပေါ်လာတဲ့ဝေဒနာတွေကအနေဆာလို့တွေ့နေတယ်ဆိုရင်ဖြစ်တာလေဒီပြတ်တာလေတိပြောပါလေဖြစ်တာလေတိပြတ်တာလေတဲ့ကြီးတော့ဝေဒနာတွေ့ရမှာလားအိဋ္ဆာတွေ့ရမှာလားအိဋ္ဆာတွေ့ရမှာလားဒါဆရာဘယ်ကြီးကဝေဒနာရဲ့အဆုံးကိုတွေ့အောင်ရှာအိဋ္ဆာကိုမတွေ့သေးရင်ငါနာတယ်ငါကျင်တယ်ငါအောင့်တယ်ငါခံစားတယ်ဆိုတော့ကိုယ်ပိုင်ပစ္စည်းကိုဒိဋ္ဌိကဝင်ကုန်မှာဒါတော့ကိုယ်မကံကြီးလို့ဆိုရင်ဒီဘက်ကကိုယ်ပိုင်ပစ္စည်းရကျင်တယ်ဆိုရင်ခံစားတဲ့သဘောလေးကဝေဒနာဒါတော့ဒီခံစားတဲ့သဘောလေးကအရှုခံခံစားမှန်သိလိုက်တာကအရှုခံမှတ်သားတဲ့သဘောလေးကအရှုခံမှတ်သားမှန်သိလိုက်တာကအရှုခံပြည့်နေတဲ့သဘောလေးကအရှုခံပြည့်နေမှန်သိလိုက်တာကအရှုခံပေါ်လာတဲ့ရှစ်စိတ်ကအရှုခံနောက်စိတ်ကအရှုခံအရှုခံကိုဗာနေလိုက်အရှုခံပြောပြောအရှုခံကိုဗာနေလိုက်တာအရှုခံဟောင်းပြန်ခံစားမှတ်သားပြုရင်တိဝေရင်ငါဧခန္ဓာမှတ်ဟောင်းပြန်လိုက်ပြစီလိုက်ခံစားလိုက်ပြစီလိုက်မှတ်သားလိုက်ပြစီလိုက်ပြုပြင်လိုက်ပြစီလိုက်တီးလိုက်ပြန်လိုက်ခန္ဓာဝင်ပါအာသညာဆိုတာဆက်လာမှတ်သားတာငါကမှတ်သားတာလားသညာရဲ့တော့လားသညာရဲ့တော့မှတ်သားတယ်ဆိုတာငါလားသညာလားသညာပြောတာပြောပါမစွဲစင်ခေါ်ရှိနေတကယ်ရှိပြောပါလေခေါ်ရှိနေတကယ်ရှိမှတ်သားတော့ထင်ရှားလာတယ်ပြည်ညာမှမှတ်သားတယ်မှတ်သားတယ်မှတ်သားတဲ့သဘောရတာရှုပြန်တယ်နော်နောက်တင်ညာကျတော့သင်္ခါရရဲ့ပြုပြင်ပေးတာဒါလိုပြုပြင်တယ်ဆိုတာလည်းပဲသူကကောင်းတဲ့ဘက်လည်းပြုပြင်ပေးတယ်မကောင်းတဲ့ဘက်လည်းပြုပြင်ပေးတယ်သင်္ခါရကတော့အရာကြီးတယ်စသိ50ပြီးတော့မှတုံးတယ်ဝေဒနာတင်ညာမှကျင်းတော့စသိ50သူကအရာကြီးတယ်ကောင်းတဲ့ဘက်လည်းပြုပြင်လိုက်တာပဲဒါကလည်းအိမ်မှာဘုရားရှိခိုးနေတာဘာလို့လဲတော့ဗန္နနာချမ်းသာကြပါလိမ့်ချမ်းသာကြပါလိမ့်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းဟာရီယာနှလုံးအိမ်ကိုကိုက်ခြင်းနဲ့
ူကပြောနေတော့ဖတ်ဆိုလက်ကရောက်ပါလားနော်အဲ့ဒါကတူကကောင်းတဲ့ဘက်မှာစုနေတယ်မကောင်းတဲ့ဘက်လည်းပြုပြင်ပေးလိုက်တယ်တူကဒီသင်္ကာရအရောက်ဝင်စေတနာပဲအစတော့ကကောင်းတဲ့ဘက်မေတ္တာကိုဖတ်ဆိုရိုက်ချင်တာဒီလိုရတယ်လူကလာလူကလာရှိမှလူကလာလေးကဲအလိုလူရညာပါအလိုလူရညာပါကျွန်တော်တို့နိဗ္ဗာန်စော်ကြီးရှင်ရောက်လာစိုက်ဒီကမှာအလူကထဏရောက်ပါနော်ရောက်လာတယ်ငါတော့ပြီးတော့တွေ့ရအဲ့တော့ဒုနယ်ဘုရားဘက်မှာဘုရားဝဲတော်လာတော့သွားလို့မှပဲလူကြီးတိုင်းကြီးထွက်ချသွားတာပိုရှိလေရကိုမကျင်တဲ့ခေါကကပါလာတော့ရုံးတယ်သူကောင်းတဲ့ဘက်နဲ့ပြုနေမိတာပဲသွားမြန်ဆန်တာပြုတ်ပြတာနော်အဲ့ဒါကြောင့်တော့အဲ့ဒီပြုနေတဲ့သဘောတရားဒါအရှုခံပေါ်တာလေဘာပေါ်တာရှုခံပါဘာကဲအရှုခံကိုဘာနဲ့လိုက်ရမှာရှုခံကောင်းတာလေပြုပြင်တယ်မကောင်းတာလေပြုပြင်တယ်ဘယ်ရပဲပေါ်လာပေါ်လာသင်္ခါရကိုရပ်တော့စေတနာဒီလိုဒီစေတနာလေးကိုသတော်အောင်ဆိုတော့နောက်ကဉာဏ်နဲ့လိုက်တယ်ဆိုတာပြုပြင်စေစော်တဲ့သဘောလေးကရှုနေတာနောက်ကတိလိုက်တာကရှုနေရှုကံကိုမနဲ့လိုက်တာရှုနေတာဘယ်နောက်ကစိတ်ဆိုတဲ့ဒီတိုင်းနဲ့ဘယ်ဒီဘက်ကတိနေတဲ့သဘောလေးကရှုပြန်ရှစ်စိတ်ကိုနောက်စင်းနေရှုတာပြုပြင်တော့ငါလားငါမဟုတ်သင်္ခါရကြီးတိတာငါမဟုတ်ဝိညာဉ်ကြီးဒါကြောင့်ဟောပြတဲ့သဘောလေးကရှုပြန်ဘာပဲမှတိလိုက်တာပါခံစားတဲ့သဘောလေးကခံစားမှတိလိုက်တာပါမှတ်သားတဲ့သဘောလေးကမှတ်သားမှတိလိုက်တာကပြည့်ပြည့်တဲ့သဘောလေးကပြည့်ပြည့်မှတိလိုက်တာကရှစ်စိတ်ကရှုခံနောက်စိတ်ကရှုခံကိုဘာနဲ့လိုက်ရှုခံအရှုခံကပုဂ္ဂိုလ်တရားလားဓမ္မလားဓမ္မလို့သင်သက္ကာရီကိုစင်ဦးလားပေါ်လာတဲ့နာမှာချစ်ပြီးပြတော့ဘာလေးလေးစင်သက္ကာရီကျပြီးရစားလို့လာပြီးတော့ဟုတ်စေပါဘူးကိုယ်တိုင်ကြီးကိုယ်တော့တန်လျာမကင်းဘူးလားတန်လျာကင်းဉာဏ်လည်းမလာဘူးလားခန္ဓာပေါ်ဘာရောက်လို့ခန္ဓာပေါ်ပြီးရှင်တော့လည်းမြင်လိုက်တာပုံကြီးနေတယ်အဲ့လိုခန္ဓာပေါ်ဉာဏ်ရောက်အောင်ဆက်လက်ပြီးတော့ချိုးစားပွားများအထောက်အကူရှုခံရှုမြင်သဘောတရားတွေကိုဆက်လက်လေ့လာမှတ်သားသင်ယူပြီးတော့ပွားများအထောက်ကြပါသလိုတိုက်တွန်းရတဲ့နိုင်စစ်လို့ဓာတုသုံးညီခေါ်အာချင်းတိုင်းချင်းတိုင်းတတိထားပြီးပါဒါချင်းတိုင်းချင်းတိုင်းဦးဇင်းတို့မနက်ကဆိုရင်ဒါ